ရေရုံညဉ့်မှုနဲ့တက်တော်ပြုံးတိမှုကိုတားဆီးဖို့အတွက်လောင်စာစီသုံးတတ်ထုမီးဖို့တွေကိုအိန္ဒိယနိုင်ငံကနေမြန်မာနိုင်ငံကိုတင်သွင်းဖို့မေလ၂၃ရက်နေ့ကရန်ကုန်မြို့စီရိုနာဟိုတယ်မှာဆွေးနွေးခဲ့ကြပါတယ်။အိန္ဒိယနိုင်ငံကိုးကာဝေါ့အက်ဆိုလူရှင်းကုမ္ပဏီကတာဝန်ရှိသူတွေနဲ့မြန်မာစီးပွားရေးလုပ်ငန်းရှင်တွေအရက်ဖက်အဖွဲ့အစည်းတွေနဲ့ဆွေးနွေးခဲ့ကြပြီးမြန်မာနိုင်
చేసుకోవాలి. If you emit 1 ton of methane, that will be equal to 23 ton of carbon dioxide. Similarly, nitrous oxide, methane from the methane sources, you must be knowing when you dispose the solid waste into our မြန်မာမိသားစုအများစုဟာဖိုခနှောင်းဆိုင်ထိမိဖို့တွေကအဓိကသုံးဆွဲနေတာကြောင့်လေထုညဉ့်ညမ်းမှုနဲ့သစ်ပင်ပြုံးတိမှုတွေနှစ်စဉ်တိုးတက်နေတယ်လို့သဘာဝပတ်ဝန်းကျင်နဲ့ဒီရတော်ဆောင်ရှောက်ရေးကွန်ရက်ကပြောဆိုပါတယ်။မြန်မာပြည်သားအဖြစ်ဂျင်းနဲ့မိသားစုတွေကပြည်မှာ95ရာခိုင်နှုန်းကဒီဖိုခနှောင်းသုံးလုံးနဲ့မိဖို့အထင်းသုံးနဲ့မိဖို့ပဲသုံးကြတယ်။သုံးကြတယ်ဆိုတော့ဒီထဲကုန်နဲ့သုံးနဲ့နှုန်းကတစ်နှစ်တစ်နှစ်ကိုမြန်မာနိုင်ငံအတွက်ကမသေးဘူး။ဒီတော်ဒီဌာနရဲ့အတွက်ချက်ချက်အရတိန်တော်ကိုထင်းနဲ့တန်ခွဲကုန်တယ်ဒါတွက်ချက်တာလေ130ဒီတော်စီမံချက်ပေါ့အဲ့တော့ဒီနှစ်တန်ခွဲနဲ့ခုနလူကြီးအိန်တော်လူဒီတန်းအတွက်တက်လိုက်ရင်တန်ချိန်ပေါင်းကတန်းချီလို့ရှိတယ်ဒီနေ့တည်းကိုထင်းတော့မယ်အဲ့တော့ဒီလိုမျိုးမျိုးကြီးပေါ့ဟင်းတော်တာမျိုးမျိုးကြီးကိုမိဆက်ပေးမယ်တွက်ခဲကြမယ်အဲ့လိုမှသိရှိရင်ဟိုဒီဟာကတော့တော့ပြောနာလဲပေါ့ဒီပေါ်တော့ပေါင်းကျင်လဲကောင်းမလာမယ်လေလူထဲမှာကာဗွန်အောက်ဆိုက်ကိုလျှော့ချပေးနိုင်မယ်။တဘာဝပတ်ဝန်းကျင်ဆိုင်ရာအရက်ဖက်အဖွဲ့အစည်းတွေကကြေးလက်ဒေသကိုတွားရောက်ပြီးဇပတ်ခုံးနဲ့ရှွန့်အသုံးပြုမီးဖို့လုပ်နေအသိပညာပေးမှုတွေဆောင်ရွက်နေတာကြောင့်အိန္ဒိယနိုင်ငံကတင်သွင်းလာမဲ့မီးဖို့တွေကိုလည်းတိုးချဲ့သုံးစွဲရေးပညာပေးရမှာဈေးနှုန်းချိုသာဖို့လိုတယ်လို့ဆိုပါတယ်။